ဝေးဆပ်ပေါ့အော်ဒီနန်းချတေးရအခရခွေးနာရီယိုအောင်ရည်ရည်ဖိုတာစမားလူကထန်ခလုံးနေတော့မဖက်ဖိုင်နဲ့ခေါင်းတေးဆောင်းလုတ်လေဟုတ်နာဝေအောက်ကိုဇလတ်ခေါင်းတော်ကစီခဲထိုင်းမဆဲတာပါကလို့ဖိုတာတီရောအဝေတီကန့်ကောက်အကန့်ပပအန်ထိတ်အန်ဖောက်ဤကောက်ကမဲအန်လူတာဝေချီကောင်မသေးကဲ့ဂုဒအမေကောင်မသေးကဲ့ပပလောင်မဤကိုမိတ်ကိုစိန်ခူးခူးတေယုတ်ပပလောင်မဤဘိုးရိတ်ဤမွတ်စဖန်လမပပလောင်မဤဒါအဝေတီကန့်တော့ပတာခလုတ်ဧဟဲ့ဆန်းဖောင်နလအိုးထုတ်ပါစစ်ခေါင်နဲ့စိတ်လန်နဲ့တအေးရအမနာကထလည်းနှလုံးမိကောက်ကောက်အန်ထိအောင်ဖောင်စစ်ခေါင်နဂထအေးစဖန်းလပလမှုထုမနမိနဲ့နဲ့နဲ့တာထောင်းဤမွတ်ပါအခိန်နဲ့စဖိတ်စမာ၎င်းပါတော့နလောင်းအိုင်လို့စစ်လို့လျော်ရမွတ်လောင်နာအေးတရအိုးအိုးမကောင်းရမနလမွတ်လောင်းပါရရိုက်နဲ့ကဲကဲခိုင်အထန်နဲ့နှုတ်စီပါမဆန်းနမနစ်လိုက်တော့လာဝေးအိုးလဖတ်တော်ဘောထရာဒီအောင်ဖူတာဒီကလီနီအန်စမာလိုလန်အကထိုင်လန်စုဤကာကဖလုံချကတော့တွလိုက်ရင်အဝေဒီအစကောစတော်တဲ့ဒီပါယုကစားမှုကဲဖမှုတဲ့ပုခွာခေါရုံမွဲ့ရအနိနနဲ့ဒီအထုံအောင်ရေးစမာလိုကထံခလုံးနေတဲ့တောက်ကဲခဲခဲပကလေးကြလိုင်တဲ့ကစမ်းဖောက်အထမဝါနေကရောပါကကောင်ဣမွဲ့အပုကလေးထံစမားလိုအခိန်ပါရုပ်ဆွာဘူးအစကလိုင်းအလို့သဘိုးရော့တို့ကိုနီတဲ့နော်လောကစမ်းဖောက်အမှုနန်းတာအိုအမှုအဖမွဲ့လက်အမောပါစနမိန်တဲ့အောင်ပါပေါ်ပေါ်လေးပါပေါ်ပေါ်အကြောင်းထန်ရှကောင်အခါမာဆော့မွဲ့လက်တိပါနမိန်တဲ့ကျော်ပလောင်းဝိဒာတဲ့နော်လောဝေးမလုတ်ခလိနလေးတော့ဝါနှစ်ဖူတီစမားလိုဘိုးရောလော်ဝေးလောအိုးစမားလိုထံဖူတာတီစူးဖာကြထီခန့်အစတဝီကော်ယုတ်ဝေးငွဲကကဲဖုံမူလက်ဖုတ်ခွာဦးစမားလိုထိုင်းရပိုးအေးဟာနဲ့ဂိုင်းဂိုင်းပကကဖာကြဖိုက်ဖိုက်နဲ့အောင်ရည်ရည်နဲ့တိအစရာမူကိုက်လို့နဲ့တိတော့အော်မလုတ်ခလိအင်းမွဲနှကထိုင်းခွနော်အထိုင်းနှုတ်လန်လက်ရင်ခလုတ်အော်ကကြတာအိုးနကငါနမှုအံရှာကူဘနောမွေးရလမှုကတာအိုးပဝိထီယာနိကတုရေပစုမလန်ထာလမောင်ဘဣမွေးနကမှုမနောကထိုင်းနှုတ်လန်လဲရင်အော့အေးအေးဖောက်ခလေးပခိုင်တနာခလုတ်ဣရကန်ကုတ်လေးတုတ်စုဖုတာတဲ့ဣမွေးရက်ခိုင်ထိုင်းမရကန်ခိုင်ထိုင်းနှုတ်လန်အော့အော်ဆန်းဖောက်ဆန်းဖောက်မာစဖိတ်စမှာဖုတ်ဖုတ်ပပလာဘနောအောင်နံကြာဣမကောင်းရပဖို့အောင်နီးရလို့တဲ့ဣမွေးကောက်ခုပရှာအတုနွေရခိုးဟာဆိုဖို့မကမအတပတိလိုက်တရားဣမန်လောက်ခလင်ကအခါဆက်ခေါခဖါခေါထောင်လအဖူသည်အစမားလိုလန့်လာနံမွက်လက်တိယပါဝေတာအဖူသည်ကြုတ်ခဲထိုင်းအဝေအစုမနန်ထံအတလက်ခေါတော်လောအဝေအောက်ကထအဖူလစမားလိုလန့်ကောဂါထိုင်းထိုင်းဝေတာနော်လောဝေဖောက်ခလင်ဖောက်ခလင်ယူဆောင်ထာနဲ့ထွေခလုံးအောင်ရည်ရည်ကစိတ်လန့်အရာခုကကြအိုးတော့ไกนั่นถูกลุกเคลียนะปกาทะละพลูไอนานี่เอแกๆออกคลายเนี่ยน่อยะกะยุสงนั่นถูกโนเอาละมองวะน่ออําเภอทะมันเนี่ยปะสุเมลันทะนกมุมายากูกายาลุกายาอ้องกะละกาออกโกเม้งเอยะกะมายากูวอปะละอัมบายาโมเยยุบุยะกะไทอัมมาซ้ําผ่าอัมผ่าปูลันอีปายาโมนั่นถูกแกไข่นั่นถูกเวมะกะออกขวยเรไลเนไทลันและอคูโคน่ออ๋อเอเวมันลุกเคลียยอยะไทลันไอนาอคูโคทะมันเนโอเอายายรวยมาลุกเลยเออแกๆยายรวยโวยายรวยละดิปะพลุยามุละลุบบ่าวปะกะสุมะลั้นอ๋อวอท่องหนอวอปาดิผักเลยยะไกโกไรผู้ตาโกหนอมายะไกซุนี่นาท่องอ๋อนี่เวมาลุกเลยอ่ะนาติบ้าติหนอปะปะลาวโลซาอะตั่วอเวทายนี่ทายนี่ซัมผ่าโอซัมผ่ายะไกทายโยนมามินิไลเนရှိကပါမမနီလိုက်ဖူတာကောင်လေးတန်စမားလိုလို့ရုပ်ကြံ့ချင်းဖောက်ကောင်ကောင်လို့ရုပ်ကြောက်ရကားလို့စစ်ကြရတာဘို့ရစ်စနယုဖစကဘောဂိုင်းနကယုဖရရကိုရီးယားစကဘောမုံမမုတ်ဆောင်လုတ်လေကဲကဲယူမိုထန်စကနော့ကစီယော့ရကိုက်ထဲအခွေနိနိုင်ယာကူအန်ဖောက်ဘူးလန်းအပါယာမုန်နထူပြီပလန့်အန်ပါယာမုန်ရိတ်တေယုတ်အိုးနာနမလန်ယုတ်ပမမယာမုန်နော်နတဆော်ရောက်ရောက်လော်ပြီပမဖုလို့ယာမုန်ပါရှင်ပါနော်နတိယာအေးကနတိယာနကန့်မင်းလောပရှားပါရှန်ကမနစ်လာတော့နတိယထွတ်တွစနမ်းမေရန်ဖောင်းလန်ချထွထားသည့်၎င်းလောကအကန့်ခေါယုတ်နမှုအန်တော်ခမှုဆိုင်နိမအန်ပိုရောရကယုဆောက်ရောရစ်စကားတဲ့ဆန်းဖောင်းနာကရယနှစ်ပတ်ကြော်တယ်နော်ဗောစမတ်အိုးခေါင်နမှုမအေးထယောခေါင်နမှုမအေးအိမ်မွေးနကပဆိုင်လောင်မကာခုပါအခုကအမအတူဆွတ်ဖို့နကမနာတာပတိလိုက်အယောနှစ်ပတ်မရေဖွဲခေါင်ဖွဲအစဖိတ်စမကမင်းလောနကအီကောင်အုတ်ထုံနေနန်းကြလေအေးထီထီနောင်သည်ရှိမွန်းနှစ်ပတ်တော်လိုနန်းခေါင်အေးရစ်တဲ့ထိုင်နာထီခွေးမောင်ခွေးနစမအောင်နှစ်ပတ်အန်ထိတ်အောင်ဖောက်ဆက်ကမင်းလော
နစမောင်းနဘာထင်းဖောက်ဆက်ကမေးလောမနလမားပါနောနကမွတ်မာဒီမြစ်လိုက်တိလိုက်လောင်းနထုဘီဤကိုက်တီနောဘောရကမွတ်မစနာမေဆောင်းလုတ်လေယန်နေယွာရကပရှံပြောအီမွတ်ရတိယခေါခေါဆွဘူယန်နေထာယာဧရောက်လဲရိမ့်တာအိုရမွတ်ရဖားဒီမွတ်အံမယာစနာမေဧကျစကောင်းစတို့မွန်ရှိပါအန်တူဝလောကအေမင်းတီတဒီနတ်စီရှိပါအန်ဖော်လောကအေအောက်တာရှိပါတူဝယေစုကောင်းရှိပါအန်လော်ဆောင်းလုတ်ကလေးအနနတိယာကအနွန့်တော့နှောက်အောင်လဲနေကြီးအထွက်တာဦးဘောမူရောတော့နှောက်အောင်လဲနဖုနဘွားယုရေဖန်းခွန်ဖန်းအစမမနလမပါနောမပန်းလဲကဲ့ကဲ့မအိနာလိုက်ယူစုံမန်းဖတ်တော့မန်းအိုက်ခေါန့်ဒီအမပါဘီကနီနီအွားကైထိုင်းမောကတီတီယာမစဖိတ်စမနမေကမွန်းတို့ထောင်းလဲအဖုအမတီတဲ့အမဝီလဲအဖုဒီကုတ်ဘာလောခွားအန်လကောင်းလကဘာဒဒါတီကကဘာဘူဒါတိမှုကကနာဝေနှစ်ပါဒဒါနာတီနာခံအေနှစ်ပါဘူဒါနာတိမှုနာခိုင်အေအနော့ကရနတီယာလန်နတာအော့ကဲကဲမန်စရာနာဒီလောက်ပါနာတော့ရှိပါမှာပဲခိုင်တန်ကစီအီမွတ်ပဆက်ရိုင်းခိုင်ဆွဘူအော်ဒါပကပပါထိတ်လို့သားလောနမှုအံရမွမွအဲ့ရစကန်ဖောင်မူလန်းနာခုတ်ခုတ်ကစီအံပတူအံပကားထဲနကလန်ကလန်တီးရကစံဖောက်ကကလောစတတ်ထန်တထန်အဖော်ဖပိဋ္ဌဗီဒီယိုစကန်ကောင်းတာဆိုင်ထန်လေးစုဝေလက်ဆန့်ထိတ်အံဖောက်ဆော့အလန့်တော်လောမလောက်ခလင်ကကားစီလောအမအဖန်းကိုစမိတ်တော်မိတ်သားလက်အောက်ပါအဖော်ဆိုင်ထန်လေးဝေတာလက်ခုဖော်နော်လောစောင်းလုတ်လေရနာအန်၎င်းဆန့်အကန်လမ်းမှုကနီအိုရာမှုအော်ရိတ်အန်လက်ရာမှုနော်အော့လက်ကအကန်နော်ခိုးလမှုကပုတ်ကైတိုင်းမရကైတိုင်းနေနာလမ်းရမှုရဖားအကျိန်အိုနဲ့အောက်တာဝေဆန့်ဖော်ခိုးမှုကရကပအန်ပါအကန်ခိုးရကန်ကစရကန်ထဲအဖောင်းအန်တရားနဲ့စထဲအောင်နော်ထဲထောင်းနော်ဖလူထပ်ပူတာကစရောကိုယ်တဲ့နတ်လေးအော်ရိတ်ရိတ်အခိုခွေကైတိုင်းဖုတ်ခိုးကကြအိုတော့နတိယစကလိုင်းတော်နှလောင်းထုံးနီလနန်းကြလဲအော့ခိုးခုစနမဲကစီအယောကကြယောရကတုတ်ကွေမှာမှုအိဖာအိအိဖော်လောအခုခွေးဖုံးပါအေအစူးခန့်ခတ်ပါအေတိယဆန်ဖောင်းနာကရယဘောအိမွတ်ပလောင်နာမနှထုတ်ပါနှမ်းမောင်အေကဲထိုင်းကြထိုင်းကြအောက်ရီးစကခုခလုံးနီနတိတော့မိုးဆက်လက်ခိုးပါရောအောက်ဆိုင်လန်ထားလဲရေရောခိုးမှုဟာဆက်ရှုလမ်းမကైထိုင်အော့ထိုက်ခလဲလဲနမှုအိဖာအိမွတ်အပလဲနခိုင်လဲလဲပလဲပါဂိုက်ထဲကိုနီနမှုနဖာလဲရေရောကောဂိုက်ထဲခဲလျောတိယခွေးပါရောက်မစရာဟုကဲဖူမူလဖူခွာခလူလနတိခုလုံးတော့ပကထိုင်းကြလနတိအဖိအဖူအောင်စောင်းလုတ်ကလေးကိုပထိုင်းရောက်အောင်မန်လောက်ကလိန်တဲ့ကစမ်းဖောင်းအထမဝါနေကရောတဝံမွဲ့လက်မခေါင်းပါလို့တတာတိတ်တောင်မှုနီဖူသာတိအစမားလို့ဖုတ်ပိတ်တာအခါကစမ်းဖောင်းတဲ့အဖူနီကထိုင်းအောင်ကွေးစုအမှုအဖလာကပိန်ကပလန်းတော်လားထောင်းတော်လက်ကလန်တိုင်းမှရထိုင်းဝိဒါလအရင်တော်လားဟေးမုဆေဘာယူမဆုနတ်သူပဲအိုးဖမှုတဲ့ပလီနီရာမွဲ့အေးအိုးဤမွဲ့နေသောတတော်မွဲ့မွဲ့သောတတော်ကိုဖမှုလဲပလီနီရာကထိုင်းမွဲ့အိဖအေးနတိအောင်ဆောင်ဟာနဲ့ဆောင်တော်ဆောင်တော်ဖမှုဖမှုဖခွာလောက်ခလင်ခိုင်းပါအေးအကကြရောခိုင်းပါရဲ့ဖိုင်ဟုနန့်ကြရောမကခိုင်ပွေးရာနဲ့ဟဲ့ဖမှုစမ်းဖောင်းနမေခီအင်းနဲ့ဘာနစ်လိုက်ဘောင်းနတ်သူဝေငခိုင်ပါထဲလို့သားလေးနွားတော်ဝေမွဲ့အေးဝေမမှုကရစ်စမားရှန်ကစိမ့်တော်ဟာတရားအေးဟင်ဖမှုနှစ်ပါမစမားရှန်မွဲ့ရဘောင်းနတ်သူဝေနှစ်ပါလေးဆိုင်လမစမားလက်ခို့ဘောဝေမွဲ့အေးမမှုဟောဘာမရေဖခဖစမားဘောလောက်ဖူတာနီကအိုကနီးကနီးပေါပွေးပါနန်းကြရဲ့စမားပုံလပိုင်းလမလောဘာကကြကြခွေယမှုဆိုင်ဖလို့လမမှုဟောအော်ဖမှုဖမှုပတ်သက်ထားရည်တောင်ကပ်ဖလုံတော့ကာဂိုင်းနတ်ဒီအဂိုင်ဘိုယောနတိယာယုံမဲ့အာမဆဘနော့ခေါလပလခုတ်ထန်ရှာတိပန်တော့ပကပါထူတွားအန်ခဆတိတိဆဆာကောင်းမှခရစ်ပထန်ရှာခေါလအဝိခူဦးရစိတ်နန်းစီနတ်သက်ဆိုင်တဲ့ထန်ရှာလေးကစီနိအိနလနိပန်တော့ဝိုင်းငကတိဒီဘူယောမဂန်ဤဂန်အုပ်နမကစီနပမာအောင်တော့မာနပထုတ်အောင်တော့ထုတ်ဝပအောင်မနာနိနဝအတိတ်တုံနကအိနမောအောင်နိနဝနာတိဘုထုတ်အောင်တော့လောဂန်ဤဂန်အုပ်နမကစီဟဲ့ဟဲ့သောတာတော်ကရောအိမွေခိုင်းလမဘနော်တမကဖီခိုင်းဖီဘာဖူတာနော်အောင်ဧဟဲ့မူဆိတ်နဖုနော်အဝါအောင်အဖုအောင်နီရာယုလက်စော့ထံဖူတာကစီဖုံမူဖတ်ဤကလောင်နာခုနာ
နတ်အန်နိထနဝါနောငွဲ့အန်ဖူလာဧအောက်တိမိုဧလောက်ခွာဘူးလန်နတိဂီဂီဘာဘာအောက်ဂီထနတိလဲလဲခွေခွေစန့်စအောင်စကောင်းစတုမွဲ့နတိဘာခုဆက်လို့နမေဧနမှုမာထိုးနနစ်ပါနမှုအန်ထျောနတ်အန်ပါပရှားအခွာခိုးနဝါရောအောက်တာရှာရှာလောဩယုဆုပါအဂူကအဝါနတ်သူဝေအောက်ကထီကနောဂိုက်ထိုက်တူထအဖို့အမဤမွဲ့နဝါကိုက်ဘနော့ဆွတ်ဘူးနကမာပတိလဲဤမွဲ့ပကိုက်လံမရေတော်ပမှုနောရင်ဖခံဖအစဖိတ်စမနောအရှာထုတ်ပကပမလာတိပအောင်ဘဘအံဘဘခုပမှုနန္ဒအိုအတုကနိလကဖမှုနဖအီလောင်းတော်မွဲဖမှုကိုနဖတေယာပထွန်ရှကောင်းတန်တာဦးဘောလပစုဘောထောက်အောင်နမေနဖဝေပါလင်းအန်လိလန်းသားလပရှားအောင်ရဝေစီပါဖလမှုခိန်ဘာဆိုင်လန်းဖလဘူးပါကုတ်ဘူးခိန်ဘာဆိုင်လန်းကုတ်ဘူးနတိယအယောနာဝေနဘာဆိုင်လန်းကုတ်ဘူးဖလဘူးနဆိုဧနဘာမာရင်မခွန်ဘောစမလစဒူဘစခုဘာနာနကြဧစစဘာနာဧအောက်ဘာမဖိုးပတိလိုက်ရင်တောင်ပမှုအစပွန်ဝီခိုးနာတို့ယောအောက်တာရှာရှာလောဖမှုကိုအေးဘဲမမှုန်တဲ့ဖဖားကကြိတ်ရိုက်ချိုင်ကကွေလဲနတိအောင်အယောကပလန်ရောဘောအခုတ်တန်းအောင်အားအတိစထန်လမုကနီရောချီကကရစမာဂျေဖခွန်ဖတ်စမာအော့လကဒိဘာချစ်ဖို့ယွာဖန်ကူစီရစ်စမာလဲချကပမာဤအဝေဒါချောင်းလို့ချကမာဤလဲစသက်ဟူတာရောက်ဖော်အော့မမှုန်တဲ့ဖဖားမွေယုဖမှုဖာဤဘာနာရောဖမှုအစခန်းရောဖာဤတိမ်မိုးယုဖမှုမွတ်တော်မွတ်တော်အနော်မပဖမှုရော